MCV ရဲ့ Save and Win 2 Promotion Season နဲ့မိတ်ဆက်ပေးပါရစေ Current Account Savings Account များဖြင့်စုငွေများစုပြီးလစဉ်ကန်တူးငွေများကိုရယူလိုက်ပါစုကြီးများကိုလစဉ်မဲဖောက်ပေးရတော့မှာမို့အခုပဲနီးစပ်ရာ MCV ဘဏ်ခွဲများမှာငွေစုလိုက်ပါ The Citizen Choice နိုင်ငံသားများ၏ရွေးချယ်မှုမင်္ဂလာပါရှင်70 TV ကနေပြီးတော့ကမ္ဘာတစ်လုံးမှာဖြစ်ပေါ်နေတဲ့နောက်ဆုံးရအကစားသတင်းတွေကိုစပြီးတင်ဆက်ပေးပါမယ်ကျမကဂျမုံပါပထမသတင်းကအပြောင်းအရွှေ့အတုံးစရိတ်ဘလောက်ရမယ်ဆိုတာမသိသေးဘူးလို့ဆိုရှယ်ဝန်ခံတဲ့သတင်းပါအသင်းကိုအားဖြည့်ခြင်းပေမဲ့အပြောင်းအရွှေ့စရိတ်ဘလောက်ပဲခွင့်ပြုချက်ရမလဲဆိုတာမသိသေးဘူးလို့ Manchester United Manager Ole Gunnar Solskjaer ကဝန်ခံခဲ့ပါတယ်အစောပိုင်းတော့ Norway သား Manager ကအပြောင်းအရွှေ့ဈေးကွက်ကိုအကောင်းဆုံးအတုံးချပြီးအသင်းအတွက်လိုအပ်တဲ့200ဆားလောက်ကိုထိထိရောက်ရောက်မမှန်ဖြည့်တင်းနိုင်ဖို့မျှော်လင့်ထားတဲ့အကြောင်းပြောကြားပူးပါတယ်ဒါပေမဲ့ COVID-19 ကပ်ရောဂါကြောင့်ဘောလုံးကလပ်တွေစီးပွားရေးထိခိုက်ခဲ့တယ်လို့သူ့အနေနဲ့လည်းအပြောင်းအရွှေ့စရိတ်ဘယ်လောက်ခွင့်ပြုချက်ရမလဲဆိုတာမှမှန်းဆတတ်တော့ဘူးလို့ဆိုရှာကဆိုပါတယ်အသင်းရဲ့အမှုဆောင်ချုပ် Edward Ward ကလည်းပုံမှန်နွေရာသီအပြောင်းအရွှေ့ကာလတွေမှာလို့ဈေးကွက်လှုပ်ရှားမှုတွေမမျှော်လင့်ဖို့ပြည်သက်တွေကိုအသိပေးထားပါတယ်ဆိုရှာကကပ်ရောဂါရဲ့ထိုးနှက်မှုဟာအရင်ပြင်းထန်ခဲ့တဲ့အကြောင်း United ဟာငွေကြေးအရအကန့်အသတ်ပေါင်းစုံကိုထိစင်းစားရမယ့်အခြေအနေမျိုးရောက်နေတဲ့အကြောင်းအသင်းတချို့ကဈေးကွက်ထဲမှာရင်းနှီးမြှုပ်နှံနေပြီးတချို့ကတော့ငွေမတုံးကြတဲ့အကြောင်း United ကလည်းဘန်ဒါရေးကဏ္ဍမှာဘယ်လောက်ထိခိုက်မှုပြင်းထန်ခဲ့တယ်လဲဆိုတာပြန်သုံးသပ်နေတဲ့အကြောင်းဆိုရှာကပြောပါတယ် United ဟာလာမယ့်ရာသီဥရောပချန်ပီယံလိဂ်ပြိုင်ပွဲဝင်ခွင့်ရမရဆိုတာကိုမူတည်ပြီးတော့ငွေကြေးသုံးစွဲခွင့်အပြောင်းအလဲတွေရှိလာနိုင်တယ်လို့လည်းဆိုရှာကဝန်ခံပါတယ်ဒါပေမဲ့ကပ်ရောဂါတန်ခံစားခဲ့ရတဲ့3-4 လကြာကာလအပြီးမှာဘောလုံးကလပ်တွေတောင်မကပဲကမ္ဘာပေါ်ကစီးပွားရေးလုပ်ငန်းတွေအားလုံးလည်းမတိကျမှုမရေရာမှုတွေနဲ့ရုန်းကန်နေရတဲ့အကြောင်းဆိုရှယ်ကမှတ်ချက်ပေးသွားခဲ့တာပဲဖြစ်ပါတယ်။နောက်ထပ်သတင်းကတော့ဘွန်ဒက်လီကာအကောင်းဆုံးဘောလုံးသမားဆုကိုလီဝင်ဒော့စကီဆွတ်ခူတဲ့သတင်းပေါက်လက်ရှိရသည့်ဂျာမန်ဘွန်ဒက်လီကာဘောလုံးပြိုင်ပွဲရဲ့အကောင်းဆုံးဘောလုံးသမားဆုကိုဘိုင်ယန်မြူနစ်တိုက်စစ်မှုရောဘတ်လီဝင်ဒော့စကီကထိုက်ထိုက်တန်တန်ရရှိသွားပါတယ်။ဩဂတ်စ်လကျရင်အသက်32နှစ်ပြည့်တော့မဲ့ပိုလန်လက်ရွေးစင်တိုက်စစ်မှုကသူရဲ့ professional ကစားသမားဘဝတလျှောက်အကောင်းဆုံးစွမ်းဆောင်ရည်တွေကိုဒီနှစ်ဘောလုံးရသည်မှာပြတ်သားခဲ့ပါတယ်။သူကအခုရသည်အစပိုင်းကဘွန်ဒက်လီဂါပြိုင်ပွဲမှာ11ပွဲဆက်တိုက်ဂိုးသွင်းနိုင်တဲ့ပထမဆုံးကစားသမားအဖြစ်နဲ့မှတ်တမ်းဝင်ခဲ့တယ်လို့ဘွန်ဒက်လီဂါသမိုင်းတလျှောက်တရားသည်သွင်းကိုအများဆုံးစံချိန်ကိုလည်းချိုးဖျက်ခဲ့ပေးပါပြီ။ဒီရသည်ဘွန်ဒက်လီဂါပြိုင်ပွဲမှာလီဝင်ဒော့စကီရဲ့စုစုပေါင်းသွင်းကိုက33ဂိုးရှိခဲ့ပါတယ်။သူကပြိုင်ပွဲရဲ့နောက်ဆုံးရသည်5ခုမှာဂိုးသွင်းပရင်အဖြစ်နဲ့4ချိန်ရပ်တည်ခဲ့ပါတယ်။ဒါကြောင့်လေလီဝင်ဒော့စကီကဘိုရရှာဒော့တမန်အသင်းရဲ့အဂျေဒန်ဆန်ချိုဘေယာလီဗာကူဆန်အသင်းရဲ့ကိုင်ဟာဗတ်တို့လိုလူငယ်ကျယ်ပွင့်တွေကိုကျော်လွန်ပြီးဒီရသည်ဘွန်ဒက်လီဂါအကောင်းဆုံးဘောလုံးသမားဆုကိုစွတ်ခူးခဲ့တာဖြစ်ပါတယ်။သူပါဝင်ကစားနေတဲ့ဘိုင်ယန်ကလည်းဘွန်ဒက်လီဂါမှာ၈ရာသီဆက်တိုက်စုဖလားစွတ်ခူးခဲ့ပြီးတော့ဂျာမန်ရှုံးထွက်ဖလားနဲ့ဥရောပချန်ပီယံလိဂ်စုဖလားတွေကိုလည်းမြှောက်မှန်းနေပါတယ်။သူကလူတွေကအသက်ကြီးနေပြီလို့ယူဆကြပေမဲ့တကယ်တမ်းကျတော့အကောင်းဆုံးခြေဆွံပြနိုင်တဲ့ကာလအပိုင်းချကိုတော့မရောက်သေးဘူးလို့လီဝန်ဒော့စကီကကြွေးကြော်ခဲ့ပါတယ်။သူဟာကမ္ဘာအကောင်းဆုံးဘောလုံးသမားအဖြစ်အသိအမှတ်ပြုချီးမြှင့်တဲ့ရွှေဘောလုံးဆုကိုမျှော်မှန်းမထားပေမဲ့ဘဝမှာဘာမှမဆိုအပြောင်းအလဲဖြစ်လာနိုင်တယ်လို့ယုံကြည်တဲ့အကြောင်းလီဝန်ဒော့စကီကပြောကြားသွားတာပဲဖြစ်ပါရဲ့ရှင်။နောက်ဆုံးသတင်းကအသင်းအတွက်ကစားပေးခြင်းနဲ့သူကိုပဲလိုချင်တယ်ဆိုတဲ့အတ္တိတာသတင်းပါအသင်းအတွက်ပျော့ပျော့ရွှင်ရွှင်ကိုစားပြုပေးခြင်းနဲ့ကစားသမားမျိုးကိုပဲအလိုရှိတဲ့အကြောင်းအာဆင်နယ်မန်နေဂျာမီကယ်အတ္တိတာကသတိပေးလိုက်ပါတယ်ပြင်သစ်လူငယ်ကစားသမားလေးမက်တီယိုကွန်တူစီကရာသီကုန်မှာအာဆင်နယ်ကထွက်ခွာဖို့ကြိုးစားလာနိုင်တဲ့အကြောင်းသတင်းတွေထွက်ပေါ်လာချိန်မှာအတ္တီတာကအခုလိုရတိပြက်ပြောချလိုက်တာပါသူဟာအာဆင်နယ်ကိုမခွဲမခွာကိုစားပြုကစားပေးခြင်းပါတယ်ဆိုတဲ့သူမျိုးကိုပဲလိုချင်တယ်လို့လည်းအတ္တီတာကဆိုပါတယ်အသက်21နှစ်အရွယ်ဂွန်တူစီကိုအာဆင်နယ်ရဲ့ပြည်တွင်းပြိုင်ဘက် Manchester United နဲ့အီတလီ Serie A ထိပ်တန်းကလပ် Inter Milan တို့ကအပြိုင်စိတ်ဝင်စားနေတဲ့အကြောင်းသတင်းတွေကလည်းထွက်ပေါ်နေပါဗျ။ဂွန်တူစီက Brighton နဲ့ပွဲစဉ်မှာပြိုင်ဘက်ကစားသမားကိုကိုထိလက်ရောက်ရင်ပြုတ်ခဲ့တဲ့အတွက်ဝေဖန်ခံခဲ့ရတဲ့သူပါ။အင်္ဂလန်ဘောလုံးအဖွဲ့ချုပ်ကဂွန်တူစီကိုတီးခြားအရေးမယူခဲ့ပေမဲ့အာတီတာကတော့ Southampton နဲ့ပွဲစဉ်မှာသူ့ကိုအသင်းလူစရင်ကနေထုတ်ပယ်ချန်လှပ်ထားခဲ့ပါဗျ။ဂွန်ဒူစီကအာဆင်နယ်မှာမပြောတော့ဘဲအသင်းကထွက်ခွာဖို့ကြိုးစားလာနိုင်တဲ့အကြောင်းသတင်းတွေပြန့်နှံ့လာချိန်မှာအတ္တီတက်ကအသင်းသားအလုံးကိုရည်ရွယ်ပြီးတိတိကျကျသတိပေးခဲ့တာဖြစ်ပါတယ်။သူကအသင်းသားတိုင်းကိုအလေးထားတဲ့အကြောင်းကစားသမားတအုပ်ကအာဆင်နယ်အတွက်နှစ်နှစ်ကာကသဘောထားမျိုးပြတ်တရင်ပို့ပြီးအဆင်ပြေတဲ့အကြောင်းဒီလိုကစားသမားမျိုးတွေကိုပဲသူလဲအလိုရှိတဲ့အကြောင်းအတ္တီတက်ကဆိုပါတယ်ဂွန်ဒူစီကိစ္စကိုဓာတ်ရိုက်မှတ်ချက်မပေးပေမဲ့အသင်းရဲ့အတွင်းရဲ့ကိစ္စတွေကိုတော့တိုးတိုးသိသိနဲ့ညှိနှိုင်းဖြေရှင်းဖို့လိုလားတဲ့အကြောင်းလူသိရှင်ကြတွေမဖြစ်စေခြင်းတဲ့အကြောင်းအတ္တီတာကပြောကြားသွားတာပဲဖြစ်ပါရဲ့ရှင်။ 70 TV ကနေပြီးတော့ကမ္ဘာတစ်လုံးမှာဖြစ်ပေါ်နေတဲ့အားကစားသတင်းတွေကိုနေ့စဉ်တင်ဆက်ပေးနေတာဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။ MCV ရဲ့ Save and Win 2 Promotion Season နဲ့မိတ်ဆက်ပေးပါရစေ။ Current Account Savings Account များဖြင့်စုငွေများများစုပြီးလစဉ်ကန်တူးငွေများကိုရယူလိုက်ပါ။
စူဂျီမြားကိုလာစင်မဲဖောက်ပြီးရတော့မှာမို့အခုပဲနီးစပ်ရ MCB ဘဏ်ခွဲများမှာငွေစုလိုက်ပါ The Citizen Choice နိုင်ငံသားများ၏ရွေးချယ်မှု